你怎么平时老搞嘛？那这边我下来说你哪来了？那你先了解点嘞，怎么我爬到我这里嘞？们找到路，第二路我绕啥你呀？线路，看那啥呀？啊，空片里的眉毛，还有这啥子嘛人们嘞？怎么路？来来实实，一生还以为都是啥嘛不？搞嘛！现在那边路，第二路我绕啥你呀？搞嘛！到，亲戚，到把那边去，到。搞嘛！你完了嘛？现在你完了，我给你咋嘞？啊！我哎妈，看哪里不是啊？你都亏了干你咋比？干掉，把这打嘞！ဘာဖြစ်ရမှာလဲမမရဲ့ဒီကောင်မလေးညီမရဲ့ဖောက်တယ်ကိုဂျားရဲ့ဖြတ်ခောက်သွားတာဖြတ်ခောက်တာမဟုတ်ပါဘူးအဲ့ဒီကစတမာညီမကိုတွေ့ရတဘောကြတယ်လေအဲ့ဒါနဲ့ညီမကိုအတင်းခေါ်ရတဲ့ညီမလေးဆက်ရှင်ဝင်လိုက်တာပါမမဖြစ်မှာပေါ့နင်ကရင်တကောက်ကဖိန်နှလုံးနဲ့ညှို့ဆွဲနေတာကိုဟိုကပါပြီပေါ့ဟိုကကြောက်တထေးတစ်ခါမုတ်ပိုးပေးဆယ်ချီပြီးပေးတာဒါကိုဒီကောင်မသိလို့တတ်တတ်မဲ့သူများစကွက်ကိုဝေလို့သွားတာဘယ်လောက်တော့အောက်တန်းကြလဲမမရဲ့ရှေ့တကားရဲ့တဖြည်းဖြည်းဘောင်ကျော်လာပြီနော်ကျမတီးခံနေမှာမဟုတ်တော့ဘူးကဲတော်လိုက်ကြပါတော့ဒီမှာတာရဒီနေကသူ့လင်ကိုလင်ဆိုပြီးတော့လင်းစာနေရမယ့်နေရာမဟုတ်ဘူးနော်ယောက်ျားလေးပဲဟဲ့အငြင်းကြီးတော့ဝတ်တိုင်းစားနေမလားတခါတလေလဲစက်တိုင်းအမဲတိုင်းတို့သူပြောင်းဆိုင်စားမှာပေါ့အဲ့တော့နေကဘာဖြစ်နေရလဲဒီမှာသူတို့ကပတ်စံပြီးခေါ်စားတာသူတို့ကြရသူတို့ဆွဲစားမှာပဲနင်တို့သိထားဘူးကနင်တို့အကုန်လုံးမိမ့်မတက်တယ်ကြီးပဲအေးနင်အဲ့ဒီကောင်အရင်အပိုင်လို့ခြင်းနေဆိုရင်တော့အဲ့ကောင်ရအောင်ချုပ်စပွန်ဆာတောင်းရှာအဲ့ဒါဆိုနေဒုနဲ့ပြီးကွေးနေရုံပဲအခုလည်းဘသူကမှလိုက်ပဲရမ်းနေကြလို့မမဘာလို့သူ့ဘက်ကပါနေတာလဲဟမ် तू ကနောက်မှရောက်လာပြီးတော့ညီမလေးကိုဆရာလာလုံးနေတာလေနင်ငါဒေါသကြောင့်နေတိတ်ရနော်သွားကဲကြက်ဒီဒါကတော့ဒီမှာဖြစ်နေကြပဲမင်းကအသေးဆိုတော့နောက်ဆိုရင်နေသားကြတော့မှာပါအော်ဒါနဲ့မင်းနဲ့နိုင်ပုတ်ခင်ရှိရနော်အဲ့ဒါမမပတ်စံလွှဲထားပြီညနေကျသူရလာလိမ့်မယ်သူလည်းကြောက်တထေးပဲမင်းတော့ပတ်စံရတာပေါ့ဟုတ်ပါမချိုးပြီးအကဲပြထားလိုက်ပါဟုတ်လာတော့ဒီနေ့တော့မင်းကျေးဇူးအများကြီးတင်တယ်နော်ချပါတယ်မလို့ပါကျေးဇူးပို့ပေးရမယ်ကဲရှော့နောက်နေ့ကျရင်လည်းလာခဲ့နော်ဟုတ်ကျေးဇူးအများကြီးတင်တယ်နော်ကောင်းပါပြီကောင်းပါအဲ့ဆိုကျေးဇူးပြန်တော့မယ်နော်โอเคနင်းနဲ့အိတ်တဲ့တယောက်ကအောင်ဆိုတဲ့တယောက်ဟုတ်တယ်လေတီတီဘာလို့လဲငါသူနဲ့စရင်ရှင်းစရာရှိလို့နေခဏနေမှပြန်လာခဲ့โอเคအော်တီးပါလားပါတယ်ကိုစိတ်လား sorry ကွာကိုစိတ်လောနေရတဲ့ပဲရှေ့ရတဲ့အောင်နဲ့ဆက်ရှင်ခဏရှူလိုက်တယ်လို့လေခုခဏနေတေးရှိလာခဲ့တယ်နော် နင်အပေါ်တွေဘာမှလာပြောနေနဲ့ငါနေနဲ့စရင်ရှင်းစရာရှိလို့လာခဲ့တာနင်ပြောတော့ငါနဲ့အိတ်ထားတဲ့ဗီဒီယိုတွေ line မှာတင်ပါအောင်ဆိုနင်တယောက်တည်းကြည့်မှာပါဆိုနင်ပြောခဲ့တာလေဘာလို့ line မှာတင်လိုက်တာလဲဘာများလဲလို့ဟာနေရလဲဒီလိုဟာငါလဲငါတငယ်ချင်းနေကြည့်ကျင်တယ်ဆိုလို့သူရှိပို့ရင်နဲ့စိတ်ပါပြီးငါ line မှာတင်လိုက်တာ view တွေများပြီးတော့ပေါက်သွားတယ်နေရလဲပြောစရာတော့မကောင်းဘူးလားငါတို့နှစ်ယောက်တော့လေအမှတ်တရဖြစ်သွားတာပေါ့မဟုတ်ဘူးလားဘာအမှတ်တရလဲနင်ကတော့ပြုံနေမှာပေါ့အဲ့ဗီဒီယိုတွေမှာနင်ညက်ခွက်မှာမပါတာငါမျက်နှာပဲပါသွားတာလေကိုဆိုငါအိမ်ရောတငယ်ချင်းတွေအကုန်သိကုန်ပြီငါဘယ်လောက်အရှက်ကွဲလဲနင်သိလားတီတီနင်အရှက်မရှိလို့ဒီလောက်ကိုလှုပ်ရှားနေရမဟုတ်လားဟမ်နင်လိုမင်းမပြတ်တယောက်စီမှာအရှက်ဆိုတာရှိပါအောင်မလားဟာဟမ်ဒါတွေကအရေးမကြီးတော့ပါဘူးเนาะအရန် over ကြီးလုံနေနဲ့ကောင်းပြီလေနင်ပြောသလိုငါအရှက်မရှိဝယ်ထားနင်နဲ့ငါနဲ့အိတ်ထားတဲ့ဗီဒီယိုကြီးကန
နေတယောက်တည်းမှာပဲရှိရလို့နေထင်နေရလားငါဖုန်းထဲမှာရှိနေဆိုတော့နေမေ့သွားလား တီ နေရလေတော့လေတပတ်မပြည့်တဲ့ကျင်စဲကွေပဲငါနည်းနည်းအိတ်ထားတဲ့ဗီဒီယိုတွေကိုနင့်လို line မတင်နင့်မိမစီတခါလေးပို့ပေးမှာအခါကျမှအဲ့ဗီဒီယိုတွေကြည့်ပြီးတော့နင့်မိမဖြစ်သွားတယ်နော်တိတ်တိကျတာပဲ တော်တော့တီမင်းကလေတော်တော်ကောက်ကြည့်တဲ့မိန်းမပဲဟမ်အေးအဲ့ဒါကြောင့်မို့လို့လေမင်းစင်ရဒီဘဝကိုရောက်နေ ခုတည်းကသိပြတ်နေပြီလားတော်တော်နာတတ်နေပါလားဟမ်ဘလို့လဲအရှက်တောင်ခွဲသေးဘူးအခုတည်းသိပြတ်နေပြီ တီအဲ့ဗီဒီယိုတော့ငါမိန်းမစီမပို့နဲ့ဟာငါတောင်းပန်နေဟာနင့်ကဘာလုပ်ရမလဲပြော โอเคလေစဉ်းစားပေးမယ်အော်နောက်တစ်နာရီတွင်ငါအကောင့်နဲ့ပတ်စာလွှဲလိုက်နော် မနေ့က customer အခန်းထဲဝင်ပြီးတော့အဆင်မပြေလို့ပြန်ထွက်သွားတာဘာလို့လဲ ဟုတ်တာယာပါမမ ဟဲ့ဘာဖြစ်လို့လဲ မနေ့က customer နဲ့နေပြီးတော့နောက်ထပ်တစ်ယောက်ကထပ်ခေါ်တော့တာယာရေမချိုးပဲနဲ့ထပ်ပြီးတော့ဝင်သွားလိုက်မိတာပါ ဘာဟီးမချိုးငါနေလို့အားလုံးအတန်တန်မှားထားတယ်လေ customer တယောက်ဝင်ပြီးတိုင်းရေချိုးပါလို့ဘာလို့ဟီးမချိုးရလဲ ဟုတ်တာယာနည်းနည်းနေကောင်းကြည့်တယ်လို့ဖြစ်နေလို့ပါမမ ဟဲ့ငါအဲ့အတော့နဲ့ကြလာမပေးနဲ့ပတ်စံလိုချင်တော့နည်းနည်းပါးပါးလာအားဆိုင်လေအခုကြည်စမ်းနင်စားပြီးသားဟာဘူးသူကစားတော့မှာလေတကယ်ပါပဲဟာနင်တို့နဲ့တော့ ဟုတ်တာယာစင်နေပါမယ်မမ ပြောလိုက်အဲ့အတိုင်းပဲအော်ဒါနဲ့ကိကိ ရှင်းမှတ်လေ ဟိုမမရက်ွက်ထဲမှာဖောက်တဲ့ချခိုင်းတာချင်းနေပြီလို့လေ မရတယ်ညကြလို့ရှိရင်9ယောက်ရမယ်လို့ပြောဒါပေမဲ့တချို့ကောင်လေးတွေကပြောနေရဲဈေးတားများတယ်လေချော့ပေးအောင်နဲ့ ဟဲ့ဘာလို့ရှော့အောင်မလဲငါတို့ကလမ်းပြဟာတွေမဟုတ်ဘူးအိမ်နဲ့ခဏနဲ့လှုပ်စားနေတာဈေးလျှော့လဲငါတို့တန်ဖိုးကြပါမှာပေါ့ပြီးတော့ကိကိရဲ့ဝေဆိုတွေရော့သွားမယ်လေ မမကဝေဆိုတော့ရောလို့မရဘူးလေမမ အဲ့ဒါကြောင့်ပြောတာပေါ့နေဝေဆိုရော့လို့မရဘူးလေပတ်စံပို့တာတောင်းကြားလား ဟုတ်မမလေး ကဲမခင်ဘာပြောတာရှိသေးလဲ နတီပြောကြရှိရ ပြောလေ မခင်ပေးရဆက်ချင်းကြေးရလေနတီတို့တော့မကြိုက်ဘူးနည်းနည်းလေးပို့ပေးပါလား ဟဲ့ငါနေတို့ဆက်ရှင်ချင်းပေးတဲ့တော့ပေးပြီးပြီလေပြီးတော့နေတို့အခန်းတိုင်းကိုယောက်ျားတွေတယောက်ပြီးတယောက်ငါသွင်းပေးနေတာပဲသူတို့အိတ်ကတည်းကပတ်စံရအောင်ယူလေအဲ့လိုတော့အားဆိုင်လေဟဲ့ ဒါပေမဲ့မမလေးရဲ့ဧည့်သည်တွေကသူတို့ဆက်ချင်းကြေးပေးပြီးတော့ဆိုချင်းနတီတို့မပေးချင်တော့ဘူး အဲ့ဒါပဲဒီမှာကျဲစင်တို့တီယူတို့အတူယူစမ်းပါသူတို့စီယောက်ျားတွေဝင်သွားပြီဆိုတာနဲ့9သိန်းဆိုလဲပတ်ကနေ10သိန်းဆိုလဲပတ်ကနေဘာကြောင့်လဲသိလားအပြည့်အစင်တက်တန်ပြက်ပြက်အဲ့ဒါလေးနည်းပါးလောက်ကြစမ်းပါ နတီလည်းတက်နေတော့လောက်တာပဲလေ ပြောလိုက်နေတို့လည်းအဲ့ဒါပဲ အော်မမဒီနေ့ညီမလေးနိုင်ကလေ2ယောက်ဖြစ်နေတာအဲ့ဒါဘယ်လိုလုပ်ရမလဲမသိ ဟုတ်တယ်အဲ့ညောက်ကညီမလေးအသေးတန်လိုချင်နေတာစိတ်မပူနဲ့အဲ့တော့မမအဲ့ညောက်ကပတ်စံပူတောင်းလိုက်မယ်ပတ်စံပို့ဝင်နေတဲ့လူကိုညီမလေးအခန်းထဲသွင်းပေးလိုက်မယ်အဲ့ခါကျရင်ငါညီမလေးပတ်စံအများကြီးရတာပေါ့အော်ကျေစင်မမဘာပြောတာရှိသေးလဲ ဘာမှတော့ပြောချင်မရှိနဲ့အားလုံးโอเคပဲ အေးပါငါနေတို့အားလုံးတတိပေးချင်တာတစ်ခုရှိတယ်ငါတို့ဒီအောင်6လငါတာနော်အချိန်သိမ့်မရဘူးအချိန်ရှိတော့တို့ပတ်စံရအောင်ရှာကြပြီးမှငါတို့နောက်ကျထပ်ရွှေ့ရမှာကြားလားကဲသွားကြတော့